လူမြညာမကောင်းငယ်စီစဉ်ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။လူမြညာမကောင်းငယ်ပရိသတ်များတို့စိတ်ဝင်စားစရာလူမြညာအကြောင်းအရာတွေကိုဒီနေ့မှတင်ဆက်ပေးဖို့အတွက်ယူဆောင်လာခဲ့ပါရဗျာ။ဒီနေ့မှဆိုလို့ရှိရင်တော့ဒါပရိသတ်တွေကိုကျွန်တော်တို့တင်ဆက်ပေးနေကြတာကဏ္ဍတွေဖြစ်တဲ့ photo making, shooting making တွေကိုတင်ဆက်ပေးသွားမယ်ပြင်ရုပ်ရှင်ဇာတ်ကားကြီးရဲ့ press show ပြသနေတဲ့မြင်ကွင်းတွေကိုပါတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဆက်လက်ပြီးတော့ရှုစားကြည့်ပါအောင်ခင်ဗျာ။ပရိသတ်များခင်ဗျာအခုဆိုရင်ပရိသတ်တွေကိုကျွန်တော်တို့ပထမဆုံးပြောပြခြင်းနဲ့အကြောင်းအရာလေးကတော့ဒရိုက်တာသိရဲ့ finish ရိုက်ကူးခဲ့တဲ့ရိုက်လိုက်ပါအောင်ဒုံဒုံဒုံဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးရဲ့ pressure ပြတာတဲ့ဖွဲခန္ဓာကိုပရိသတ်များတို့အစတင်ပြီးတင်ဆက်ပေးပြသေးဗျာဟုတ်ကဲ့ပါဒီဇာတ်ကားကြီးကဆိုလို့ရှိရင်တော့ဒါအခုသမရယုံမှာကျင်းပပြုလုပ်ခဲ့တာဖြစ်တယ်။ပြီးတော့ဒါအခုဆိုလို့ရှိရင်သမရယုံမှာကဒါခိုးဆိုလူနိုင်ဇာတ်ကားတင်နေတယ်။ဒီဇာတ်ကားရဲ့နောက်ပိုင်းမှာဆိုလို့ရှိရင်တော့ဒီရိုက်လိုက်ပါအောင်ဒုံဒုံဒုံဆိုတဲ့ဇာတ်ကားကြီးကိုပြသသွားမှာဖြစ်ပါတယ်။ညဉ့်ဉန်းကိုကနေမှဒီ pressure ကိုသွားတရားရဲဆိုတော့ဒီထဲမှာဆိုလို့ရှိရင်ဘယ်လိုပုံစံနဲ့တွေ့မြင်ခဲ့ရလဲဆိုတာလည်းပြောပြပေးပါအောင်ဗျ။ဟုတ်ကဲ့ပရိသတ်များအနေနဲ့ဒီဇာတ်ကားရဲ့နာမည်ကိုကြားလိုက်တာနဲ့ဒါရိုက်လိုက်ပါအောင်ဒုံဒုံဒုံဆိုတဲ့အတန်ကိုကြားလိုက်တာနဲ့ဒီဇာတ်ကားကတကယ်ကိုဟာသဇံပြူဇာတ်ကားလေးတစ်ခုဖြစ်မယ်လို့သိပါတယ်။ဒီတော့ဒီဇာတ်ကားကဆိုလို့ရှိရင်တော့ဟာသဇာတ်ကားလို့ဆိုပေမဲ့ဒီကားထဲမှာ action တွေလည်းပါဝင်ပါတယ်ခင်ဗျဒီတော့စိတ်ဝင်စားဖို့ကောင်းပါတယ်ဒီထဲမှာပါဝင်ကြတဲ့အဓိကတယောက်ဆောင်လေးတွေလည်းပြောပြချက်ပါတယ်တယောက်ဆောင်များအနေနဲ့ခန့်စီသူဖွဲ့ဖွဲ့ခင်းလိုက်ဒိန်းအောင်ဇော်ဝင်းနိုင်မန်းငါပြောကြော်တခြားသောဟာသာတယောက်ဆောင်များစွာတို့ကနေပြီးတော့ဒီဇာတ်ကားကိုပုံဖော်ဖန်နေရိုက်ကူးထားတာပဲဖြစ်ပါတယ်ဗျဒီဇာတ်ကားရဲ့ trailer လေးရဲ့နောက်ပြီးတော့ဒီထဲမှာပါဝင်တယောက်ဆောင်လာကြတဲ့တယောက်ဆောင်များရဲ့ပြောကြမှုဇာတ်ကားတန်တွေကိုဆက်ပြီးတော့တင်ဆက်ပေးပြသေးဗျဒါကတော့ကျွန်တော်တို့ Phoenix ရုပ်ရှင်ထုတ်လုပ်ရေးအတွက်စက်တကားမြောက်ပေါ့လေဆိုတော့ပြီးခဲ့တဲ့အချစ်စစ်တုန်းကကျတော့ကျွန်တော်ကဟို romance လေးရိုက်ထားတာပေါ့နော်ဆိုတော့အတွက်ကြောင့်မလို့အခုဒီကားကိုကျတော့ဟိုဘယ်လိုဟာတာလေးပေါ့အလုံးဟလာဟိုစိတ်ကြည်ပြီးတော့စိတ်လည်းပေါ်ပါပျော်ရွှင်အောင်ပေါ့နော်ဆိုတော့အဲ့တည်းဟာတာလေးရိုက်ချင်တယ်ပေါ့ဆိုတော့အခါကျတော့ဟာတာကလည်းဟိုကျွန်တော်ရုပ်ရှင်ကြီးမှာမရိုက်ဖြစ်တာကြာသွားပြီလေကြာသွားပြီဆိုတော့အခါကျတော့ဒီအဲ့ဒါနဲ့ဒုံဒုံဒုံရိုက်ဖို့ဟိုစီစဉ်ဖြစ်သွားတော့အဲအခက်အခဲအတွေ့အကြုံဆိုတာတော့ဟိုခက်ခဲမှုတော့ဟိုမရှိပါဘူးအဲဒါပေမဲ့ကျွန်တော်တို့ဟို location လေးတွေတော့ဟိုရှားရတယ်ပေါ့ဆိုတော့အခါကျတော့အဲ့ဟိုနီးနီးနာနာမှရိုက်စရာမရှိတဲ့အခါကျတော့ကျွန်တော်တို့အနေနဲ့အဲ့လိုခီးတစ်ထောက်လောက်ထီသွားပြီးတော့ရိုက်ရတဲ့နေရာလေးတွေရှိတယ်ပေါ့အဲ့အတွက်ဟိုသွားရေးလာရေးမှာဒီမိုးနဲ့အမြဲကြုံတော့အဲ့အခက်ခဲရတော့ရှိတာပေါ့နော်ဒါပေမဲ့တဘာဝရာသီဥတုဆိုတော့လေကိုကလည်းဟိုဘာမှတော့ပြောလို့မရဘူးပေါ့လေဆိုတော့အဲ့အခက်ခဲလေးပဲရှိပါတယ်ဟုတ်ပါမင်းတို့တည်းငါးယောက်ကြားဘူးလေကျွန်တော်အားမဟုတ်ပါဘူးโอ้งาตะมี้อยากจ๋าบ่ดูเลยโยซอยโยซอยหึอนาลงมากันต้องไปกว่ามาดิจ๋าเลยโยซอยโอ้ยโอ้ยโอ้ยอย่าโอ้ยเลยเฮ้ยๆๆเฮ้ยไปซะก่อนเลยไปซะก่อนเลยมาๆๆมาเซ็กซี่เว้ยโยโยนี่ baby ชิงกูกูကောင်းလို့ညင်ညင်တယ်ညင်ညင်တယ်လိမ္မာလိုက်တာပါတဲ့ character ကတော့ညီတို့လည်းကြည့်ရတာကိုကဟိုလမ်းပေါ်ကကပိုင်းနိုင်တယောက်ပေါ့ကပိုင်းနိုင်တယောက်ခါကျရင်အမြင်မတော်တာရှိလို့ရှိရင်လည်းအဲ့လိုမျိုးကြည့်မနေတတ်တဲ့လူတယောက်ပေါ့အဲအဲ့လူတယောက်ရဲ့နောက်တခါအိမ်မွားနေပြီးတော့ဆင်းညစ်ပြီးတော့ထွက်လာတဲ့ဟာဒီကိုခန့်စီသူပေါ့နော်ဟောသူရဲ့ဒိန်းအောင်ရဲ့ပေါ့ကျွန်တော်တို့သုံးယောက်စုံမိကိုတို့သုံးယောက်စုံမိကြတာပေါ့စုံမိကြရင်လည်းမသူ့ပြဿနာတစ်ခုကသူ့အဖေဖန်ခံမှာဆိုလို့ပတ်စံသိနေရလို့နေအဲ့ဒီပြဿနာအတွက်ကိုတို့ကဟိုပတ်စံလိုက်ရှာကြတာပေါ့ရှာကြရင်လည်းမဖွေးဖွေးနဲ့တွေ့ပြီးတော့အဲကလေးဦးဆောင်ဖြစ်ပြီးသူ့အိမ်ထိပါသွားမိမျိုးထိပါသွားကြပြီးတော့မှဒီအိမ်တိန်ရဲ့အိမ်တွင်ပြဿနာတစ်ခုဝိုင်းဝန်းပြီးတော့ဝင်ရှင်းပေးကြတာပေါ့တန်ရုံးစဉ်ဖြစ်သွားကြတာပေါ့အဲ့လိုမျိုးကျွန်တော်ကတော့ဒီ character ပေါ်မှာပဲ item ကိုလောက်တာဆိုတော့
ကျွန်တော်ကခါတာတမမှန်တယ်ဒါပေမဲ့ဒီဇက်ကားထဲမှာကျွန်တော်ကလမ်းပေါ်ကနည်းနည်းမကန်ကန်ကလေးကြီးလေးဖြစ်တယ်ကပိုင်းနဲ့လည်းဖြစ်တယ်ဆိုတော့ကျွန်တော်အရင်ပြုတ်ပြောင်းအင်းအဲ့လိုလှုပ်လို့ရှိရင်စက်နဲ့ဘလို့မှအံမဝင်ဘူးလေကျွန်တော်ကာရက်တာကျိုးသွားမှာအဲ့တော့ကျွန်တော်ကာရက်တာကိုထိနေအနေနဲ့ရည်စရာကိုအတီနဲ့ပဲသွားတာပေါ့နော်အဲ့ပုံစံလေးနဲ့သွားတာဆိုတော့ဟိုလူရှင်တော်ဆိုပြီးပြောင်းပြပြူပြနေမှတော့မဟုတ်ဘူးလေကျွန်တော်တို့ကလူရှင်တော်ဆိုတာကဇက်ခုမှမှလူရှင်တော်ဇက်ကားထဲမှာတည်ယုတ်ဆောင်ဆိုတော့ဒီကာရက်တာကိုကျွန်တော်ထိနိုင်ရမယ်ကာရက်တာပေါက်လို့မရဘူးပေါ့နော်ကာရက်တာကျိုးလို့မရဘူးပေါ့ကျွန်တော်တို့အဲ့လိုနားလည်ထားတဲ့အတွက်ဒီဇက်ကားထဲမှာကျွန်တော်အဲ့ပုံစံလေးနဲ့လုပ်ဖြစ်တာပေါ့ဟုတ်လားဟုတ်ပါလေဟုတ်ပါလေဟုတ်ပါလေကိုယ်ကလေဒီမှာဒီမှာတက်ပလက်လေးကိုလာပြီးတော့ကျိုးတဲ့ချီတက်လို့မရဘူးပေါ့ဟာသုံးပါပါရပါဘောလားကိုကျော်သုံးပါအဲ့ခရားကြီးကခရားကြီးအယူမှလူကြိုက်မှလူကြိုက်ကိုကျော်လို့ခေါ်တာဟုတ်ပါဘာဖြစ်ရှင်လဲလို့ကြီးကြီးလိုက်ဟာကျောင်းနေငါ့ကိုစိတ်ခေါ်နေတာပဲကဲရောက်နေမင်းတို့ဘာဖြစ်ရှင်လဲပြောငါမေးနေပြောကျွန်တော်ငငယ်လုံးကတော့ဆောင်းကြီးဖြစ်ရှင်နေအခုတော့ကျွန်တော်တလေးဖြစ်ရှင်တော့အဲ့တော့အတွေ့အကြုံတွေကတော့တော်တော်များတယ်။အမှတ်တရတွေကအများကြီးပဲလေ။ဘောင်းစောဖူးဖူးကလည်းဟိုတကယ်ကိုအလုပ်ကိုစူးစမ်းတဲ့သမီးတယောက်ပါ။စူးစမ်းလို့လည်းသူ့မှာမှတ်တိုင်လေးတွေရှိနေပြီလေ။ဟုတ်လားဒါစူးစမ်းရင်လူစရာရောက်လာတာပဲဟုတ်တယ်မလား။အဲ့တော့ဦးစောဝန်ထမ်းတို့အတူဟိုကြည့်ပြီးတော့အလုပ်လုပ်တာလေးလေးပါအရန်ကောင်းပါလေ။အဲ့တော့ဒါကအောင်မြင်တဲ့ကားကောင်းတကားဖြစ်လာတာပါပဲ။အားပေးပါအောင်ဒုံဒုံဒုံပေါ့နော်။အဲ့လိုပြောမှာပေါ့နော်။ဘောင်းစောတစ်ဖွဲ့လုံးတက်ညီလက်ညီနဲ့ကိုစူးစမ်းထားတဲ့ကားတကားဖြစ်ပါလေ။ကားလေးကလည်းဒါအခုဥစုံဝင်နေတို့ကြည့်တော့ကိုရိုက်ထားတဲ့ကားမို့လို့ပြောတော့မဟုတ်ပါဘူးတော်တော်လေးလည်းရည်ရတယ်ကားတော်တော်ကိုတွက်တယ်တွက်တော့ကြတော့ဟိုပြေးသက်များလာပြီးတော့အားပေးပါအဲ့ဒါလာရောက်ကြည့်ယူပါနော်အားပေးကြပါလို့ပြောရှင်နေပေါ့နော်အားပေးပါအောင်ဒုံဒုံဒုံပေါ့ရှိလိုက်ပါအောင်ဒုံဒုံဒုံ哎呦，切过啊！谁来把哦咚咚咚？